ဒါလူကြီးပိုင်းတွေကဖြစ်နိုင်မှာမဟုတ်ဘူးပါဗျာ။ဒါတော်တော်တိုက်လာတာကဒါမိုင်းနေအဲကျွန်တော်တန်တဲ့ဒီနဲ့ပဲတိုက်လာကြတယ်။ဒါပေမဲ့အချိန်တစ်ခုရောက်တဲ့အခါမှာကျွန်တော်ကောင်းကောင်းလေးလုပ်နိုင်တယ်။နီးပညာကိုလည်းကောင်းကောင်းလေးကျွန်တော်တို့ access ရတယ်ပေါ့။တို့သုံးတဲ့ဒီ drop ဘုံသီးတွေဆိုရင်အာကျွန်တော်နမူနာတစ်ခုတွေ့တဲ့ဟာဆိုရင်ကျွန်တော်ဟာတာတော့ဖြစ်တယ်ဗျာ။အဲ့တော့တိတ်တွေနဲ့ပတ်ပြီးတော့မှာပေါ့နော်။ဆိုတော့မကွဲတဲ့ဟာပေါ့။တော်တော်ကိုဟိုဖယုတ်ဖယဲပေါ့နော်။ဆိုတော့ဒါ resource အများကြီးရှိတဲ့စစ်တပ်ကနေမှာတုံးတဲ့ဟာလို့ပြောရမှာတော့မှာတော်တော်လေးခက်တယ်ပေါ့နော်။ဆိုတော့အဲ့လိုအနေထားမျိုးဖြစ်တဲ့ခါမှာကျွန်တော်တို့ကဒီဘက်မှာအားသာနေတဲ့အချိန်မှာဒီအချိန်မှာဖိတွင်းရတော့တော်တော်လေးကောင်းနိုင်တယ်ကျွန်တော်တို့ဒါအစီအစဉ်လေးတစ်ခုနဲ့မိတ်ဆက်ပေးခြင်းနဲ့အစီအစဉ်လေးတစ်ခုကတော့ဗာလဲဆိုတော့ကျွန်တော်တို့ drone ပေါ့နော်ဒါဟိုတစ်ခေါက်တော့ကျွန်တော်တို့ပြောခဲ့ဘူးတယ် drone နဲ့ပတ်သက်ပြီးတော့ပြီးခဲ့တဲ့တစ်ပတ်လောက်ကနော်တစ်ပတ်လောက်ကပြောခဲ့ဘူးတယ်ဒါပေမဲ့ကျွန်တော်တို့ drone နဲ့ပတ်သက်ပြီးတော့စုံစုံစစ်စစ်ပေါ့နော်စုံစုံစစ်စစ်ကျွန်တော်တို့ပြောအဲ့ထဲမှာပြောတဲ့ထဲမှာမပါလိုက်လို့ပေါ့နော်မပါဘူးမပါတယ်ပါတော့ပါတယ်ဒါပေမဲ့အများကြီးပြောရမှာမလို့အခုလိုမျိုးအဲနောက်တစ်ပိုင်းပေါ့နောက်တစ်ပိုင်းဒါနောက်တစ်ပိုင်းပေါ့ဒါမြေပြင်မှာတကယ်အဲ့လုံးလုံးနေတဲ့ဒါကိုမျိုးကိုနဲ့ကျွန်တော်တို့တည်ကျင်တာလေးတွေပြီးတော့ပြည်သူတည်စေကျင်တာလေးတွေအတက်ဆရာလေးတွေအတက်ဆရာလေးပြီးရင် drone ကဘယ်လောက်ထိတိုက်ပွဲတွေမှာဘယ်လောက်ထိအရေးကြီးလဲဆိုတဲ့ဟာလေးဒါကျွန်တော်တို့ပထမတစ်ခေါက်ကပြောခဲ့တဲ့ထဲမှာပါပါတယ်အဲဆာကဆာကဆာကဆာပဲဖြစ်ဖြစ်ကျွန်တော်တို့ဘယ်သူပဲဖြစ်ဖြစ်နော်စစ်တိုက်နေရတဲ့ပုံကိုတယောက်ကတော့ तू ကဒီမမြင်ရတဲ့လက်နက်ကိုအကြောက်ဆုံးပေါ့နော်မမြင်ရတဲ့လက်နက်ဆိုတော့ကဒါအဝေးပြစ်လက်နက်တွေရှိမယ်ပြီးလို့ရှိရင်လေကြောင်းရှိမယ်ပြီးရင်မိုင်းရှိမယ်ပြီးရင်စနိုက်ပါရှိမယ်ပေါ့နော်လေးမျိုးရှိတာပေါ့နော်အဲဒါကိုမမြင်ရတဲ့မျက်မြင်ကိုတွေမတွေ့ရတဲ့ကိုယ်လည်းအသက်ဆုံးရှုံးနေနိုင်တဲ့လက်နက်တွေပေါ့နော်အဲဒီလက်နက်တွေထဲမှာဒါ drone တပ်ဖွဲ့ကလည်းအရေးကြီးတဲ့အထက်မှာဒစိတ်တွေဒါပါဝင်နေတာဖြစ်တယ်တိုက်ပွဲတစ်ပွဲကိုအဆုံးဖြတ်ပြီးတဲ့အချိန်မှာလည်းဒါ drone ကြောင့်ဒါအသာစီးရလိုက်တဲ့တိုက်ပွဲမျိုးတွေလည်းအများကြီးရှိတာဖြစ်တဲ့အတွက် drone နဲ့ပတ်သက်တဲ့ဟာတွေဒါကျွန်တော်တို့ဒီနေ့မေးမြန်းပြီးတော့မှကျွန်တော်တို့ပြောကြပြီးတော့မှဖြစ်ပါတယ်ဗျ။အဲတော့အဲကိုမင်္ဂလာပါမင်္ဂလာပါပေါ့နော်အခုလိုမျိုးဒါလာပြီးတော့ပြောပြတဲ့အတွက်ဝင်မြောက်ပြီးတဲ့အတွက်လည်းကျေးဇူးတင်တယ်ပြီးတော့အဓိကအခုအကြောင်းလေးပေါ့နော်အရင်မိတ်ဆက်ပေးပါအောင်ဆိုတော့ကိုဘယ်လိုဖြစ်လို့ဒီတော်လိုင်းရေးတဲ့မှာတကယ်ဝင်ပါဝင်ဖြစ်လဲဆိုတဲ့အကြောင်းလေးပေါ့နော်ဟုတ်ဆိုတော့ဟိုကျွန်တော်နာမည်မျိုးကိုပါဟုတ်ဆိုတော့အဓိကတော့ဒီတော်လိုင်းရေးတဲ့မပါဝင်ခင်မှာဆိုရင်ကျွန်တော်ကျောင်းသားသမဂ္ဂ background ကလာတာပေါ့နော်ဆိုတော့အဲ့တော့အာကျွန်တော်တို့ဒီဥသိန်းစိန်ဆိုရလက်ထက်မှာတွေကဒါကျောင်းသားသမဂ္ဂအနေနဲ့ဆောင်ရွက်ကြပြီးတော့မှအဲ့ဒီထဲကနေမှကျောင်းသားခွင့်ရတဲ့နဲ့ပတ်သက်ပြီးတော့မှတော်လိုင်းရေးကိုစခဲ့တယ်လို့ပြောလို့ရတယ်ပေါ့ဗျာဆိုတော့အဲ့တော့2015မှာကျွန်တော်မျိုးသားပညာရေးဥပဒေကိုဆက်ပြီးတော်လိုင်းနဲ့အာသိန်းတဲ့အချိန်မှာဆက်ပြီးတော့မှအဲ့ဒီကနေအဆက်ဆက်ဆက်တော်လိုင်းဖြစ်တာပေါ့နော်ဆိုတော့ဘကူမျိုးမှာကျွန်တော်တို့လူလူလှုပ်ရှားမှုဖြစ်အောင်လုပ်တဲ့အာဖော်ဆောင်နေပေါ့နော်ဆိုတော့စစ်တပ်ကိုအဲ့ဒီအချိန်မှာတော့အကြမ်းမဖက်တဲ့ဤပေါ့เนาะဆိုတော့ကျွန်တော်ရင်းရင်းညံ့ဆန္ဒပြကြတယ်ဖြိုခွင်းခံရတယ်ဒါဧပြီ6ရက်နေ့မှာဒါဘကိုးနဲ့ပတ်သက်ရင်အကုန်လုံးတည်ကြတယ်ပေါ့เนาะဆိုတော့အများကြီးအသက်ပေးလိုက်ကြတယ်ပေါ့เนาะဆိုတော့စစ်တပ်ကနေမှာဒါလက်နက်ကြီးလက်နက်ငယ်နဲ့ဝင်ဖြိုတယ်အဲ့ဒီနောက်ပိုင်းမှာတော့ဒါဧပြီ6မှာကျွန်တော်တို့ဝင်ဖြိုခံရတယ်ဧပြီ10မှာကျွန်တော်အိမ်ချိတ်ပိတ်ခံရတယ်ပေါ့ဗျာဆိုတော့အဲ့ဒီနောက်ပိုင်းမှာတော့ဒါကျွန်တော်မျိုးတယ်မှနေလို့မရတော့တဲ့အချိန်မှာတင်းဆောင်ပြီးတော်လန်တယ်နောက်ပိုင်းမှာဒါလက်နက်ကင်တော်လန်ရေးကိုဟိုလုံးမရမယ်ဆိုတော့ယုံကြည်ချက်နဲ့ဒါစစ်တပ်ကိုကျွန်တော်လက်နက်ကင်ပြီးတော့မှပြန်တော်လန်ကြရတယ်ပေါ့ဗျာဒါတော့ဟိုကျွန်တော်ဖြတ်တန်းခဲ့တဲ့တော်လန်ရေးမှာပါခဲ့တဲ့ဟာလေးကိုအနှစ်ချုပ်ပြောပြတာပါဟုတ်လက်ရှိဒါတော်လန်ရေးမှာပါဝင်ခဲ့တဲ့ဟာပေါ့တော်လန်ရေးကိုပါဝင်ပြစ်လာတဲ့အကြောင်းရင်းပေါ့နော်အဲတော်လန်ရေးပါဝင်ပြစ်လာတဲ့အကြောင်းရင်းမှာလေတချို့ကအဲပြောကြတယ်ပေါ့နော်တချို့နေမဟုတ်ဘူးတချို့ပိတ်နေတဲ့အဲဒီပြည်သူတချို့ပေါ့နော်ဘောမနေတဲ့ပြည်သူတချို့ပေါ့ပြီးရင်ခရိုနီတချို့ဟာပြောကြတယ်ဒါ PDF ဆိုတာကသူကအကြမ်းဖက်လို့ပြောကြတာပေါ့နော်ဒါပေမဲ့သောနာကိုမျိုးကိုပြောသွားတဲ့ဟာနဲ့ပတ်သက်ပြီးဆက်ဆက်ပြီးစဉ်းစားကြည့်မယ်ဆိုရင်ကျွန်တော်တို့တွေကလက်နဲ့ကင်ပြီးတော့အနိုင်ကျင့်တာကိုမခံနိုင်လို့ကျွန်တော်လက်နဲ့ပြန်ကင်ရတာသူတို့အရင်ကြမ်းဖက်ခဲ့တာအဲ့လေသူတို့အရင်ကြမ်းဖက်ခဲ့တာပေါ့နော်အဲအဲ့ဒီတော့ဟိုအကြမ်းဖက်အကြမ်းဖက်လို့ဆိုပြီးတော့မှတချို့တွေကတုံးနေကြတဲ့ဟာလေးလွဲနေတာပေါ့အဲ့တော့ကျွန်တော်တို့ကမခံနိုင်လို့လက်နဲ့ပြန်ကင်ရတာပေါ့နော်ဒါဟိုကိုမျိုးကိုပြောသွားတာကတော်လိုင်းရောပါဝင်ပြလာတဲ့အကြောင်းရင်းပေါ့အဲ့ဒီကနေပြီးမှဒီတော်လိုင်းရေးကာလမှာအဲလက်ရှိရောအရင်တော့ကောဘာတွေလုပ်ခဲ့လဲပေါ့နော်အဲ့ဒီဟာတွေဒါပြောပြလို့ရသလောက်ပေါ့နော်အဲ့ဒါလေးပြောပြပေးပါဦး
ဆိုတော့အာကျွန်တော်တို့အရှိမပြောသွားတယ်လို့ပေါ့နော်ဆိုတော့ညကျွန်တော်တို့ဆန္ဒပြကြတယ်လူလူအကုန်လုံးကဆိုတော့ဘာလန့်နဲ့မှမကိုက်ဘူးပေါ့နော်ဆိုတော့လမ်းပေါ်ထပ်ဆန္ဒပြရတယ်ဒါပေမဲ့ကျွန်တော်တို့အမြဲတမ်းအပြစ်ခံရတယ်ပေါ့နော်ဆိုတော့လမ်းပေါ်မှာဘိုက်ပွင့်ပြီးတော့မှထွက်သွားတယ်ကျွန်တော်တို့ရဲဘော်တွေရှိခဲ့ဘူးတယ်ဆိုတော့ထုတ်ချင်းပေါက်သွားပြီးတော့မှကြာသွားတယ်ရဲဘော်တွေအများကြီးရှိခဲ့တယ်ပေါ့နော်ဆိုတော့ဒါမျိုးကိုကြုံခဲ့ရတဲ့အချိန်ဒီကိုကျွန်တော်ကဆက်ပြီးဆန္ဒပြသေးတယ်ပေါ့ဘာဖြစ်လဲဆိုတော့ပြန်လုတဲ့အခါကျရင်ဒါကြောင့်သူတို့ကထက်ပြီးပိုဆိုးသွားတယ်ဆိုတာမျိုးကျွန်တော်ဖြစ်မှာအဆိုးရိမ်နေပေါ့နော်ဆိုတော့အဲ့တော့ဘလို့မှမရတော့တဲ့အချိန်မျိုးမှာကျွန်တော်တို့ကလက်နဲ့ကင်ကိုငင်းညမ်းစွာဆန္ဒပြတာဘလို့မှမရတဲ့ကံမှာကျွန်တော်ကကိုကံပိုင်ခွင့်ရပြီဆိုတဲ့အချိန်မျိုးမှာကျွန်တော်လက်နဲ့ကင်ပြီးပြန်တော်လှန်ကြတာပေါ့နော်ဆိုတော့အစပိုင်းမှာတော့ဆန္ဒပြတယ်ဆန္ဒပြပြီးတော့တဆင့်တက်ပြီးတော့မှကျွန်တော်က UG လောက်ကြတယ်ပေါ့နော်ဆိုတော့မျိုးပုံမှာဒါကျွန်တော်တို့ဘလို့ကောင်းလေဒီစစ်ကောင်စီရှိတဲ့နေရာတွေကိုအုတ်ချုပ်ရေးရန်တွေကပြတ်အောင်လို့ပေါ့ကျွန်တော်နှီးမျိုးစုံသုံးပြီးတော့မှတိုက်ခိုက်ကြရတယ်ပေါ့နော်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်က PDF မစခင်မှာကျွန်တော်ကပကခွားပြည်သူ့ကာကွယ်ရေးအဖွဲ့ဆိုပြီးတော့မှအရင်စကြတာဖြစ်တဲ့အတွက်ကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့အဖွဲ့အနေနဲ့ကျွန်တော်တို့ဆောင်ရွက်ကြရတယ်ပေါ့အဲ့ဒီကနေတစင်အစင်းစင်ပြောင်းလဲပြီးတော့မှပြည်သူ့ကာကွယ်ရေးတက်မတော်ဆက်ဖြစ်လာတယ်ဆက်ဖြစ်လာပြီးတဲ့အခါမှာစနစ်တကျစုဖွဲ့မှုတွေလုတ်တဲ့အခါမှာကျွန်တော်ဒီတက်ဖက်ကိုပြောင်းပြီးတော့မှလက်ရှိမှာဒီဘ고တိုင်းစီရေးဌာနရဲ့တာဝန်ခံအနေနဲ့ဆောင်ရွက်နေပါတယ်။ဟုတ်အဲ့တော့ဒါကိုတို့တခုပါဆိုရင်ဒါအဲစီရေးတာဝန်ခံလည်းဖြစ်တယ်လို့ပေါ့နော်။ drone နဲ့ပတ်သက်တဲ့အားမျိုးတွေလည်းတစ်တည်းဝင်လှုပ်ရှားနေတာဖြစ်တော့ရုပ်တော်လည်းတက်ဖွဲ့တွေအတွက်ဒီ drone ကဘယ်လောက်ထိရေးပါလဲပေါ့နော်။ဘယ်လောက်ထိရေးကြီးလဲပေါ့နော်။အဲချိုးပြည်သူကတော့သိတယ်ဒါပေမဲ့လည်းမသိသေးတဲ့ပြည်သူတွေအတွက်ပေါ့နော်။ဟိုတက်နိုင်တော့ပြောလို့ရသလောက်လေးပေါ့နော်။ပြောပြပေးစီဆိုတော့ကျွန်တော်တို့မှာက drone နဲ့ပတ်သက်ပြီးဘယ်လောက်ထိအရေးကြီးလဲဆိုရင်တော်တော်လေးအရေးကြီးတယ်လို့ပြောလို့ရတယ်။နောက်ကရန်သူလည်းကောင်းကောင်းထိုးနှက်နိုင်တယ်လို့ကိုယ့်ရဲ့ကျွမ်းကျင်ဆုံးကလည်းဒါလို့ပြောလို့ရတယ်ပေါ့နော်။ဆိုတော့ဘာဖြစ်လို့လဲဆိုတော့လက်နဲ့ကင်တယ်ဆိုတာကကျွန်တော်တို့ကအခုမှအစိမ်းအရင်တော့ကဒါတနက်ကိုကျွန်တော်တို့မြင်ရပြီဆိုရင်ဒါတည်စီနိုင်တဲ့အရာဝေးဝေးကနေတာပေါ့နော်။ဘာဖြစ်လို့ဆိုတော့မတော်တဆများကြီထွက်သွားခဲ့ရင်ဆိုတာမျိုးပေါ့နော်။ဆိုတော့သူကသူတန်ကြီးတက်တာတွေ့နေလေကျွန်တော်တို့ကကြောက်ကြတာပဲပေါ့နော်။ဆိုတော့အဲ့တော့ဘာဖြစ်လဲဆိုတော့ကိုနဲ့တသားတည်းမကြောက်ဘူးပေါ့။အဲ့တော့တသားတည်းကြောက်အောင်လို့ကျွန်တော်ကသင်တန်းတွေတက်ရတယ်၊လေ့ကျင့်ရေးတွေလုပ်ကြတယ်၊ training တွေစင်းကြတယ်ပေါ့နော်။ဆိုတော့ drone ကြတော့ကျွန်တော်ကနည်းပညာပိုင်းဖြစ်တဲ့အခါကျတော့အခုခေတ်လူငယ်တွေအတွက်ကပိုပြီးအသားကျတယ်ပေါ့ဗျာနော်။ဆိုတော့အသားကျတဲ့အခါကျတော့လေးလာရင်လည်းလေးလာဒလောင်းကိုလေးလာလို့ရတဲ့အနေအထားမျိုးမှာဖြစ်တယ်။အဲ့တော့ drone mic ကိုစပြီးတော့မှစသုံးကြတဲ့ကျွန်တော်ရေးပေါ်အချို့ကြီးရှိတယ်။အဲ့ဒီအချိန်မှာဆိုရင်ဒါလူကြီးပိုင်းတွေကဖြစ်နိုင်မှာမဟုတ်ဘူးပါဗျာ။ဒါတောင်လုံးတိုက်လာတာကဒါမိုင်းနေကျွန်တော်တက်တဲ့ဒီနေပဲတိုက်လာကြတယ်။တို့ပြမယ်အချိန်တစ်ခုရောက်တဲ့အခါမှာကျွန်တော်ကောင်းကောင်းလေးလုပ်နိုင်တယ်။နီးပညာကိုလည်းကောင်းကောင်းလေးကျွန်တော်တို့ access ရတယ်ပေါ့ဗျာ။ဆိုတော့ရတဲ့အခါမှာရန်သူအတွက်ကိုကျွန်တော်ကောင်းကောင်းထိုးနှက်နိုင်တယ်။ကျွန်တော်တို့မှဥပမာပြောဆိုလက်နဲ့မပြေစုံဘူးမကျွမ်းကျင်ဘူးအဲနေမြေမကျွမ်းကျင်ကြဘူးပေါ့။ဆိုတော့အကိုပါကိုမြို့ပေါ်လူတွေကတော်တဲ့ဝင်ကြရတာဖြစ်တာပေါ့နော်။ဆိုတော့အဲ့တော့နေမြေမကျွမ်းကျင်တဲ့အခါမျိုးမှာစိန်ခေါ်မှုအများကြီးရှိတယ်။တို့ပြမယ် drone နဲ့မှာဒီစိန်ခေါ်မှုတွေအချို့ကိုကျွန်တော်တို့ပြန်ပြီးတော့ဟိုခြေပနိုင်တယ်ပေါ့နော်ဆိုတော့ drone နဲ့ကျွန်တော်တို့သွားတယ်သွားပြီးတော့မှရန်သူနေရာကိုကျဲကြတယ်ဆိုတော့လူတောက်လျှောက်သွားစရာမလိုဘူးပေါ့နော်ဆိုတော့တောက်လျှောက်တို့ထိုးနှက်နေရုံပဲဆိုတော့ရန်သူဘက်ကလည်းတောင်ကောင်းကောင်းကြောက်ကြတယ် drone နဲ့ပတ်သက်ဆိုတော့နောက်ပိုင်းမှာတို့အနေနဲ့စိုးရိမ်တဲ့အခါမှာနေရာတိုင်းမှာဂျမ်ပါတွေကောင်းကောင်းသုံးလာတာဒီ drone mic ကိုကာဝယ်လာတာမြို့ပေါ်မှာကာဝယ်ရေးတွေကိုကောင်းကောင်းလှုပ်လာတာကိုကျွန်တော်ကောင်းကောင်းတွေးရတယ်ပေါ့နော်ဆိုတော့တစ်ဖက်စစ်စင်ရင်းမှာပြန်ကြည့်မယ်ဆိုရင်လည်းတောက်လျှောက်တော့ကျွန်တော်တို့ကလူမသုံးသေးပဲနဲ့ drone နဲ့ပဲတောက်လျှောက်သုံးတယ်တိုက်တယ်မထင်မဲ့တဲ့အချိန်မှာကျွန်တော်တို့လူရင်ကသုံးပြီးတော့မှဝင်လိုက်တဲ့အခါကျရင်အလွယ်တကူတွေသွားရကြတယ်ပေါ့နော်ဆိုတော့ရလိုက်ကြရတာရှိတယ်ဆိုတော့ဒီနေရာမှာ drone ကိုခဏဖယ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ကမကျွမ်းကျင်တဲ့လက်နဲ့ကျွန်တော်မှမပြေစုံမှုနဲ့ဒီလူရင်ကအများကြီးနဲ့ဒါတက်မယ်ဆိုရင်ရန်သူကကောင်းကောင်းကျွန်တော်တို့ပိုင်းလို့ရတယ်ပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ကဟိုအထင်စွတ်ကြီးတာတော့လည်းမဟုတ်ဘူးကျွန်တော်အထင်လဲလျှော့ပြီးတွက်လို့မရဘူးပေါ့နော်ဆိုတော့အဲ့တော့နေမြေအစ်စ်တွေစိုးမိုးနေမြေတွေချက်ထွင်တဲ့အခါမျိုးမှာဆိုရင်အစပိုင်းမှာအဓိက drone ကိုပဲအားကိုးရတယ် drone နဲ့သူတို့တွေကိုခြောက်ကြတယ်လှန့်ရတယ်သူတို့လည်းကျွန်တော်တို့မလုံခြုံမှုမျိုးတွေမှာခံစားရတယ်လို့သူတို့မလုံခြုံမှုတောက်လျှောက်ခံစားနေရတဲ့အချိန်မျိုးမှာကျွန်တော်တကယ်တကယ်ဝင်လိုက်တဲ့အချိန်ကျရင်ဒီခါလေးမှကိုယ့်ဘက်ကအင်အားနေတယ်ဆိုတော့သူတို့ရဲ့ချိန်ဆမှုကကြီးတယ်ဆိုပြီးတော့မှအကုန်နောက်ဆုတ်သွားတာမျိုးတွေလည်းကျွန်တော်တို့ကြုံရတယ်ပေါ့နော်ဆိုတော့ဒါကတော့ကျွန်တော်ဒီဘကိုးတိုင်းတွေမှာကြုံရတဲ့ပုံစံမျိုးလေးပါအဓိကတော့ drone ကကျွန်တော်တို့အတွက်အရန်အရေးပါတဲ့ခန်းကဏ္ဍတစ်ခုဖြစ်လာပြီပေါ့နော်ဖြစ်လာပြီပြီးတော့ဒီကျောင်းတီးတလောက်ဆိုရင်လဲပေါ့နော်ဒီစစ်တပ်ကသူ့ရဲ့တသက်လုံးပေါ့နော်တသက်လုံးမှာဒီ drone နဲ့တိုက်ခိုက်ခံရတယ်ဆိုတာသူတိတ်မရှိခဲ့ဘူးပေါ့နော်မရှိခဲ့ဘူးအဲ့တော့ကျတော့ဒီနေဦးတော်လိုင်းကြီးကမှကျွန်တော်ကလူငယ်တွေကဒီနှီးပညာတွေလေ့လာပြီးတော့ကိုအားကိုကိုပြီးတော့ဒီ drone တွေနဲ့ပေါ့နော်အစပိုင်းမှာတော့ဘာမှမဟုတ်ဘူးခုနလိုပေါ့နော်လူကြီးတွေကအရန်ထင်သေးခဲ့ကြဒါပေမဲ့နောက်ပိုင်းတဆင့်မြင့်လာပြီးတော့လူငယ်တွေရဲ့လေ့လာမှုတွေနဲ့ပေါ့နော်
ဒါတဖြည်းဖြည်းမြင့်တက်လာတဲ့စွမ်းရည်တွေကြောင့်မလို့ drone ကအခုဆိုရင်သူတို့အတွက်တကယ်ကိုအကြောက်ဆုံးလက်နက်တစ်ခုလို့တော့ပြောလို့ရတဲ့အနေအထားတစ်ခုထိဖြစ်သွားပြီပေါ့နော်အဲဒါကြတော့အဲသူတို့အကြောက်ဆုံးအရာတစ်ခုကိုကျွန်တော်ကပို့ပြီးအားကောင်းအောင်လုပ်မှအဲကျွန်တော်တိုက်ပွဲတွေရအဆုံးအဖြတ်တွေအလှည့်ပြောင်းနေဖြစ်လာစေတယ်ပေါ့နော်အဲအဲ့လိုမျိုးအတွက်ကိုကျွန်တော်ကဝိုင်းပြီးတော့လဲကူကြစေချင်တယ်ပြီးတော့ဒီ drone ရဲ့အရေးပါပုံကဒါအကူကအဲပြောလို့ရသလောက်လေးပဲပြောပြသေးရပါတော့။အဲကျွန်တော်အထဲထဲမှာဆိုလဲအဲ့လိုအခုချိန်ထိဆက်သွယ်ရတဲ့အဖွဲ့လည်းရှိသလိုပြီးရင်နောက်ပိုင်းထွက်လာတဲ့အဖွဲ့တွေဟိုမှဟိုဟိုကဟိုက်ကမားနေထွက်လာတဲ့အဖွဲ့တွေဘာလို့ဆိုရင်ဒါဒါမျိုးပေါ့နော်။သူတို့ထွက်လာတဲ့အဖွဲ့တွေဆိုရင်ဖျောင်းနေမင်းတို့ပေါ့နော်။အဲဘလို့ဖြစ်လို့မင်းတို့အဲ့လောက်တွေဒီကြောက်လန့်နေကြတယ်ပြေးကြရလဲပြူးကြရလဲပေါ့နော်။မင်းတို့ဘက်ကအဖွဲ့တွေကအဲ့လောက်တွေဖြစ်ကြရလဲဆိုတော့အတူအဓိကပြောတာအဲ့လက်နက်ကြီးနဲ့ drone ပဲ။လက်နက်ကြီးတောင်မှ drone လောက်များများမပြောဘူး။အဲဆိုတော့သူတို့ရဲ့စိတ်ထဲမှာအကြောက်ဆုံးကဒီ drone ပဲပေါ့နော်လက်နဲ့ကြီးရတော့မှသူတို့ကဒီဆက်သွယ်ရေးမြောင်းနေတယ်လို့အပြင်ခုနလိုဒါအမိုးကရှိတဲ့နေရာမျိုးတွေသူတို့ဒါရှောင်လို့ကွင်းလို့ရတယ်ပေါ့နော်ပြီးရင်ဓာတ်ရိုက်ကြတာမျိုးဗာမျိုးကနဲတယ်ပေါ့နော်အဲဆိုတော့ပြစ်ရှာရှာတာမျိုးတွေရှိတာပေါ့နော်အဲကြတော့သူကတခါတည်းနဲ့သူတို့ကိုမထီဘူးဆိုတဲ့ခါမှာသူတို့ရှောင်လို့တိန်လို့ရ drone ကကြအဲ့လိုမဟုတ်ဘူးတဲ့သူကလာပြီးဆိုတာနဲ့မျက်လုံးနဲ့ကြည့်ပြီးချတာပေါ့နော်ချတာဆိုတော့ကျောင်းရှောင်ချိန်လည်းမရဘူးတိန်ချိန်လည်းမရဘူးပေါ့နော် drone တန်ကြားတာနဲ့ကျောင်းကပြေးပဲအရင်လုံရောပြတည်ရမလားတခုခုဒါပြစ်ခတ်ခံရပြီဆိုရင်ခံစစ်နေရယူရပါရရှိကြတယ်ဗျာအဲစစ်တပ်ဘက်ကပြင်ကြရရှိရဒါပေမဲ့ drone နဲ့ပတ်သက်လို့လာရေးဆိုတာ ਨੇ ဘာမှပက်လက်ခံစစ်တွေပါရလဲနေရမယူတော့ဘူးတခါတည်း drone ကချရတွေပါရအစပိုက်ပြီးထွက်ပြေးတဲ့ခေါင်းနဲ့ပါနဲ့ပေါ့နော်အဲ့လိုမျိုးရည်ထိပြောလာတာ drone ကအရန်ရေးပါတာဖြစ်တဲ့တော့ပေါ့နော်ကိုတို့ဒီ drone နဲ့ပတ်သက်လို့ရောကိုတို့မှအဲ့လိုမမရရဖြစ်စင်နေပါလိမ့်ရှိလားအဲအောင်မြင်မှုတွေရတာမျိုးပဲဖြစ်ဖြစ်ချိုးဟာတွေမှလည်းအဲ့လိုပေါ့အဲ droneဒါကျွန်တော်တို့တွေအားနည်းနေတဲ့အတွက်ပေါ့နော်အားနည်းနေရတဲ့အတွက်အောင်မြင်မှုရကန်ဒီမှပြန်ပြီးတော့ဒါလက်လွတ်ပေးလိုက်ရတဲ့ဟာမျိုးကြီးလည်းရှိကောင်းရှိမှာပေါ့နော်အဲ့တော့အဲ့ထဲမှာအခုပြောလို့ရတဲ့ဒါ true ကြဖြစ်ပြလေးပေါ့ဆိုတော့ drone နဲ့ပတ်သက်ပြီးကျွန်တော်တို့အခုအောင်မြင်မှုတွေကအများကြီးရခဲ့တာမျိုးတွေရှိတယ်ပေါ့နော်ဆိုတော့ဘာလို့လဲဆိုတော့ဟိုတက်တဲ့တိန်းတာမျိုးတွေနောက်ရန်သူနေရာတွေတိန်းတာမျိုးတွေဖောက်တာမျိုးတွေမှာ drone ပါတယ်စစ်စင်ဆိုတာအင်မတန်မှရှားပါဘောနော်ဆိုတော့ဒါ drone ရဲ့အားတက်ချက်အများကြီးပါဆိုတော့ပြန်ပြီးတော့မှဒါစစ်စင်ရေးမှတ်တမ်းတွေထွက်လာတယ်ဆိုရင်ကြည့်ရင်ရန်တိတာတယ်ဘောနော်ဆိုတော့ဒီကောင်တွေအခုနဘိုးကြီးပြောသွားသလိုပဲအဲ drop bomb တွေတလုံးချပြီးပြီဆိုတာနဲ့ on ဘေးနားပြေးလို့ပြေးရမှာမသိဘူးဘောနော်ဆိုတော့ပြားနေပြီဆိုတော့ကြိုက်တဲ့နေရာပြေးလို့ရတယ်ပြေးဘောနော်အဲ့နေရာကိုထတ်ချတာဗောဗျာနော်ဆိုတော့အဲ့တော့ဟိုကျွန်တော်ကကြည့်ပြီးသူတို့ပြောသလိုပါပဲကြည်ပြီးလိုက်ချနေသလိုပဲဖြစ်တာပေါ့နော်ဆိုတော့ဆိုတော့ကျွန်တော်မှာအကန့်အသတ်ကဘာရှိလဲဆိုတော့ drone ကအင်မတန်မှကျွန်တော်တို့ဟိုဟိုကြက်တင်ွေများတယ်ဆိုတော့အဘိုးခါကြီးတယ်ပေါ့နော်ဆိုတော့အဲ့တော့ဟိုအကုန်လုံးမကင်နိုင်တဲ့အနေအထားမျိုးမှာရှိတယ်အကုန်လုံးမတက်ဆင်နိုင်တဲ့အနေအထားမျိုးမှာရှိတယ်ခါလီမှာဘာဖြစ်လဲဆိုတော့ရန်သူကတက်လာတာမြင်နေရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကမြင်နေရတယ်မြင်နေတဲ့ခါမျိုးမှာကျွန်တော်ကဟိုမမြင်တဲ့နေရာနေတော့မှသူတို့အထိုင်တွေကို drone နဲ့ကောင်းကောင်းစော်နိုင်တဲ့အနေအထားမျိုးမှာရှိတယ်ဆိုတော့မြင်နေပြီးတော့မှ drone မရှိတဲ့ခါကျတော့ကျွန်တော်က drone မရှိဘူးလက်နက်ကြီးမရှိတဲ့ခါကျတော့ထိုင်ကြည့်ရပါတော့နော်ဆိုတော့ထိုင်ကြည့်တဲ့ခါမျိုးကျတော့ okay မကြည့်နိုင်တော့တဲ့အဆုံးမှာကျွန်တော်မိုင်းကွင်းနေလုပ်ပြီးသွားပြီးတော့ဒီကောင်တွေကိုမိုင်းကွင်းနေထည့်မလားပေါ့နော်ဆိုတော့တဲ့အဲ့လောက်ပဲကျွန်တော်တို့လုံနိုင်ကြတယ်ဆိုတော့အဲ့ဒီခါမှာဆိုရင်လည်းကျွန်တော် risk ကအများကြီးရှိတယ်ပေါ့နော်ဆိုတော့မိုင်းကွင်းစင်နေတော့မှဒါတွေကကြုံရနိုင်တာလက်ထဲမိုင်းနေအဲကွဲသွားပြီးတော့မှကျွန်တော်တို့လက်တွေဆုံးရှုံးသွားတဲ့ရဲဘော်တွေရှိတယ်ဆိုတော့အဲ့ဒီလိုနေရာမျိုးမှာကျွန်တော်တို့ကကိုယ်စိုးမိုးတဲ့နေရာမျိုးမှာဒီကောင်တွေတက်လာတာကိုမြင်ရင်းနဲ့မှာလက်နဲ့ကြီးတော့ကျွန်တော်တို့မှာလက်နဲ့ကြီးဆိုတာအင်မတန်အကန့်အသတ်ဖြစ်တယ် drone ကမှကျွန်တော်တို့လက်တကမ်းမှီသေးတယ်ပေါ့နော်ဆိုတော့ဒီလို drone နေတာရှိတယ်ဆိုရင်ကျွန်တော်က drop bomb တွေကတော့ကျွန်တော်တို့ကခဲရင်တဲ့ကိစ္စမျိုးတော့မဟုတ်တော့ဒါအကုန်လုံးလုံနိုင်တဲ့အနေအထားမျိုးမှာရှိနေပြီနော်ဆိုတော့ဒါပောက်ကွဲအများများနဲ့ကျွန်တော်တို့အလေးချိန်နည်းနည်းနဲ့ကောင်းကောင်းလုံနိုင်တဲ့အနေအထားမျိုးမှာရှိတယ်ဆိုတော့ဒါမျိုးတွေဒါလုံနိုင်တယ်ဆိုရင်ဟောဘကိုးတိုင်းထဲမှာဆိုရင်လည်း main တည်ထားတဲ့ကျွန်တော်ဒီဘကိုးယိုးမလိုခါမျိုးတွေရှိတယ်။နောက်မဟာမင်းနဲ့ဆက်ဆက်တဲ့နေရာမျိုးတွေရှိတယ်။ဆိုတော့အဲ့လိုနေရာမျိုးတွေမှာလာကျွန်တော်တို့ကလုံလုံလောက်လောက် drone ဆိုရင်ကျွန်တော်တို့ရဲ့လူသားရင်းမြစ်ကိုနည်းနည်းလေးပြန်ပြီးတော့မှချုပ်လို့ရတယ်။ပို့ပြီးတော့လည်းဒီကောင်တွေကိုအကြောက်တရားပြန်တွင်းလို့အကြောက်တရားကိုကောင်းကောင်းပြန်တွင်းလို့ရတယ်ပေါ့နော်။ဆိုတော့ကျွန်တော်နေမြေချဲ့လို့လည်းရ။အခုကကျတော့ဘာဖြစ်လဲဆိုတော့ကျွန်တော်ကလူကိုမပြည့်စုံတဲ့ကြားလူကိုထွက်ရင်းရတာဖြစ်တာပေါ့နော်။ဆိုတော့မိုင်းတွေဆွဲကြမယ်ကျွန်တော်တို့ကိုပိုင်ထုတ်လို့တဲ့ဒီလက်လုံးနဲ့ကျွန်တော်တို့သွားလှုပ်ကြမှာပဲဆိုတော့ဒါအရှိတရားတော့မောင်းမြန်လဲကျွန်တော်တို့လူစည်းမရှိဘူးဆိုတာကတော့ဒါအားလုံးသိကြတယ်ဒါလက်ရှိအရှိတရားပဲပေါ့နော်ဆိုတော့အဲ့တော့ရှိနိုင်တဲ့ကျွန်တော်တက်ခွဲမှာဆိုရင်အများကြီးမလိုပါဘူးပေါ့နော်ဆိုတော့ကျွန်တော် drone နှစ်ဆင်းလောက်ရှိတယ်ဆိုရင်တော့ကျွန်တော်ကောင်းကောင်းသွားပြီးတော့မှကျဲနေလို့ရတယ်ပေါ့နော်ဆိုတော့အဲ့တော့ဘလို့မဆိုရန်သူကကိုယ့်အနာကိုရောက်လာနိုင်တဲ့အနေအထားမျိုးမရှိဘူးသူတို့ကောင်းကောင်းကျွန်တော်တို့ချုံးလက်နေလို့ရတယ်ပေါ့နော်ဆိုတော့ဒါပေမဲ့ကျွန်တော်မှအကန့်အသတ်ကအရင်များတဲ့ခါကျတော့အဲ့လောက်တောင်မရှိတဲ့တက်ရင်းတွေရှိတယ်တက်ခွဲတွေရှိတဲ့ခါကျတော့ရန်သူကိုထိုင်ကြည့်နေရတဲ့အနေအထားမျိုးရှိတယ်ပေါ့နော်ဆိုတော့အဲ့တော့ဟိုအရှိမှာတော့ဒါက
တင်းရတဲ့ဟာမျိုးတွေမှာရရှိတဲ့အများကြီးတွေရရှိခဲ့တဲ့ဟာမျိုးတွေရှိတယ်ပေါ့နော်ဆိုတော့ပကိုးတိုင်းနဲ့ပတ်သက်တဲ့ဟာမျိုးကြအဲ့ဒါတွေမှာ drone မပါတဲ့စစ်စင်ရေးဆိုတာကျွန်တော်မရှိတဲ့လောက်နေတယ်အကုန်လုံးဒါကိုအဓိကအားပြုပြီးတော့မှနောက်ကနေမှကျွန်တော်တို့ဟိုဆက်ပြီးတော့မှတိုက်ခိုက်ရေးရဆက်လိုက်တာဖြစ်တဲ့အတွက်ကြောင့်မပါဘဲနဲ့ပြီးွားတယ်ဆိုတာနေတယ်ဒါ့ပေမဲ့တစ်ဖက်မှာလည်းအကန့်အသတ်ပါဖြစ်တယ်ဆိုတော့ရှိတဲ့ဟာကိုကျွန်တော်ကအရေးကြီးတဲ့နေရာမှာပဲပြုံသုံးရတာဖြစ်တာပေါ့နော်ဆိုတော့ကျန်တဲ့နေရာမှာ priority တွေခွဲရတာဖြစ်တာပေါ့နော်ဆိုတော့ကျန်တဲ့နေရာတွေမှာဒါမျိုးကိုကျွန်တော်တို့ကဖြစ်ပြီးလိုက်နိုင်နေဆိုရင်အင်မတန်မှကျွန်တော်တို့ဟိုတာသွားမယ်ပေါ့နော်ဆိုတော့နောက်တစ်ခုကဘာဖြစ်လဲဆိုတော့အရင်တော့ဆိုရင်ကျွန်တော်တို့ကအချိတ်ဆက်အရင်နေကြတယ်ဆိုတော့တစ်ဖက်နဲ့တစ်ဖက်ဘာလုံးနေလဲလဲမသိကြဘူးဆိုတော့အဲ internet လည်းအဲ့လောက်အဆင်ပြေကြတာမျိုးမရှိကြဘူးပေါ့နော်ဆိုတော့အခုတော်လိုင်းရေးအချိန်ကြာလာတာနဲ့အမျှမှာလိုင်းမကောင်းတဲ့နေရာမှာလိုင်းတွေဖန်လို့ရလာနိုင်တယ်အဲ internet ရအောင်ဖန်တီးနိုင်တဲ့နေရာမျိုးမှာကျွန်တော်ကအကုန်ချိတ်မိသွားကြတာပေါ့နော်ဆိုတော့ချိတ်မိတဲ့အခါကျတော့ဤပညာဆိုရင်လည်းအချင်းချင်းဒါဖလှယ်ကြတယ်ပစ္စည်းတွေဆိုရင်လည်းအချင်းချင်းဖလှယ်ပြီးတုံးကြတယ်ပေါ့နော်ဆိုတော့နောက်တစ်ခုကဒီ view ဟာတွေဆိုရင်လည်းအချင်းချင်းမျှဝေပြီးလုပ်တဲ့အခါမှာကျွန်တော်ကလူအားပေါ့နော်လူအားနောက်တစ်ခုကကျွန်တော်ဗဟုသုတတီထွင်မှုကကျွန်တော်ကကောင်းကောင်းလေးချိတ်ဆက်နိုင်မှုဖြစ်တယ်ပေါ့နော်ဆိုတော့နောက်ကနေမှကျွန်တော်တို့ကဒီ low at တယ်ပေါ့နော်ဆိုတော့ drone supply ကအဲ့လောက်ထိမလိုက်နိုင်ဘူးဖြစ်တဲ့အခါကျတော့ကျွန်တော်ကနီးစက်ရအရေးကြီးတဲ့နေရာတွေလောက်ပဲပေးပြီးကျန်တဲ့နေရာတွေမပေးနိုင်တဲ့အခါကျတော့အဲ့ဒါတော့ limit တော်တော်လေးဖြစ်ပါတယ်ဆိုတော့ရန်သူဘက်ကကောင်းတာကျွန်တော် drone ပြန်သုံးတဲ့အခါမှာရန်သူဘက်ကနေမှ drone တွေပြန်သုံးလာတာရှိခဲ့ပေါ့နော်ဆိုတော့ဒါပေမဲ့အခုအနေအထားအထိမှာကတော့ဟိုဒီဘက်ကတော့နီးပညာလောက်နဲ့ပြန်လာတာမျိုးတော့ဟိုမတွေ့ခဲ့ရသေးဘူးเนาะဆိုတော့သူတို့သုံးတဲ့ဒီ drop ဘုံသီးတွေဆိုရင်ကျွန်တော်နမူနာတစ်ခုတွေ့တဲ့ဟာဆိုရင်ကျွန်တော်ဟာသားတော့ဖြစ်တယ်ဗျာဆိုတော့တိတ်တွေနဲ့ပတ်ပြီးတော့มาဗောเนาะဆိုတော့မကွဲတဲ့ဟာဗောတော်တော်ကိုဟိုဖယိုဖယဲဗောเนาะဆိုတော့ဒါ resource အများကြီးရှိတဲ့စစ်တပ်ကနေမှာသုံးတဲ့ဟာလို့ပြောရမှာတော့မှာတော်တော်လေးခက်တယ်ဗောเนาะဆိုတော့အဲ့လိုအနေထားမျိုးဖြစ်တဲ့ခါမှာကျွန်တော်တို့ကဒီဘက်မှာအားတန်နေတဲ့အချိန်မှာဒီအချိန်မှာဖိတွင်းရတော့တော်တော်လေးကောင်းနိုင်တယ်အဲဒါပေမဲ့စိုးရင်ချက်တစ်ခုတော့ပါလဲဆိုတော့ကိုရီဘက်ကအဲ့လိုပြင်းရင်ပြင်းနဲ့သူကကိုရီကိုကြည့်ပြီး lesson learn လုပ်နေတာလीเนาะဆိုတော့ဒီမှာ drone သုံးတာခံရတာများတဲ့အခါကျရင်သူ့မှာ resource အရင်များတဲ့အခါကျတော့သူတို့ပြင်ဆင်လာတဲ့အချိန်မှာကိုက ready မဖြစ်ဘူးဆိုရင်ကျွန်တော်တို့ကနည်းနည်းနောက်တစ်ဆင့်နောက်ကြမှာတော့စိုးရိမ်နေပေါ့เนาะဆိုတော့ဒီအချိန်မှာသာဖိပြီးတွန်းနိုင်တယ်ဆိုရင်ကျွန်တော်တော်တော်လေးအရွေးတစ်ခုတော့ရောက်မယ်လို့တော့ယူဆပါတယ်အဲ့ဟိုကဘကိုးဒီဘကိုးတိုင်းနဲ့ပတ်သက်ပြီးတော့နည်းနည်းဒီနေမြေကသာကျွန်တော်တို့အကုန်လုံးပကိုးတိုင်းတစ်ခုလုံးကျွန်တော်စုံမွနေပြီဖြစ်သွားမယ်ဆိုလို့ရှိရင်အဲဘာဒီအာသာချက်တွေရှိတာမလို့ပကိုးကဘယ်တော့ပကိုးတိုင်းကဘယ်တော့ဒီအရေးကြီးလဲဆိုတဲ့ဟာပေါ့ तू ကကိုးတိုင်းရတယ်အရှေ့ပိုင်းနောက်ပိုင်းဆိုတော့အနောက်ပိုင်းဆိုလို့ရှိရင်ကျွန်တော်တို့တစ်ဖက်ဆိုရင်မကွေးနဲ့ဆက်ဆက်တယ်တစ်ဖက်ဆိုရင်ရခိုင်နဲ့ဆက်ဆက်တယ်တစ်ဖက်ဆိုရင်ဒါကျွန်တော်တို့ ARV တိုင်းဘက်ကို ARV ဘက်ကိုသွားမယ်ဆိုရင်မြန်အောင်ကြံကင်းတို့ဘာလို့ဆိုတဲ့ဟာလေအဲကျွန်တော်ငယ်ငယ်တုန်းကဆိုလို့ရှိရင်ကျွန်တော်မျိုးဝါနေဆိုဆက်ဘိန်းနဲ့သွားလို့ရှိရင်တော့၃နိုင်လောက်နေပြီးအေးမြန်အောင်ကြံကင်းတို့ပါတို့မြန်အောင်တစ်ဖက်ကန်းကိုရောက်တယ်ပေါ့ဒီလိုမျိုးတွေဆိုတာ तू ကပက်ပက်လေဆက်ဆက်နဲ့မြေလဲရှိတဲ့ခါကျတော့တကယ်သာပကိုးကိုကျွန်တော်တို့ချင်းချင်းလင်းလင်းရလိုက်မယ်ပကိုးစုံမွနဲ့မြေပကိုးတိုင်းကကျွန်တော်တို့ရဲ့စုံမွနဲ့မြေဖြစ်သွားမယ်ဆိုရင်ဒီဘက်ဆက်ဆက်ဆိုလဲနေပြီးရောပေါ့နော်နေပြီးရောရှိတာပေါ့အဲ့တော့ဘာတွေအကျိုးကျေးဇူးတွေဘာရလာနိုင်မလဲပေါ့ဆိုတော့ဟိုတန်းဆိုအမြဲပြောပြနေတာရှိရပါဘာလဲဆိုတော့ဥမာဘလောက်အေးပါလဲဆိုရင်သူတို့တက်ထိုင်တာကိုငါတို့အရင်ကြည့်ကြမယ်ပေါ့နော်ဆိုတော့အဲ့တော့ပကိုးတိုင်းတစ်တိုင်းလုံးမှာဆိုနဲတာမဟုတ်ဘူးပေါ့နော်ဆိုတော့ပြန်ကြည့်လိုက်မယ်ဆိုရင်ကျွန်တော်မတ်ပေါ်တင်ကြည့်လိုက်မယ်ဆိုနဲတာမဟုတ်ပကိုးမျိုးတစ်မျိုးတည်းမှာတော့မနေဘူးနော်ဆိုတော့အဲ့တော့ရှိရကကျွန်တော်တို့ဆက်ဆက်ကြည့်မယ်ဆိုရင်အဓိကစီးပွားရေးရအားထားနေတဲ့ဒီစီးပွားရေးမျိုးတော်ဖြစ်ချင်ရန်ကုန်ကနေမှဘေးသွားသွားကျွန်တော်တို့ပကိုးကိုမကြော်လို့မဖြတ်လို့မရဘူးပေါ့နော်ဆိုတော့ဒါတစ်ဖက် ARV ကတော့ဒပိုင်းပေါ့နော်ဆိုတော့ကျွန်တော်ဒီပီမောက်ဆက်မယ်ဆိုရင်ဘဟုတ်မဖြတ်လို့မရဘူးဆိုတော့အဓိကအားထားရတဲ့ဟိုကျွန်တော်တန်တမန်ရေးရနဲ့ပတ်သက်ရင်လည်းအဓိကအားထားရတဲ့အနေအထားမှာပဲရှိသေးတယ်ဆိုတော့တစ်ဖက်ကပြင်ကြည့်မယ်ဆိုရင်လည်းဥပမာဘွေပြောသူရခိုင်ပေါ့နော်ဆိုတော့ရခိုင်ရကလည်းအခုအနေအထားမှာကြည့်မယ်ဆိုစစ်ကောင်စီကဒါတော်တော်လေးကိုဟိုမျက်နှာပဲမလှပဲနဲ့ဖြစ်နေတဲ့အနေအထားဖြစ်တယ်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်ကဒီရခိုင်ကနေမှဆက်ပြီးစုပ်မယ်ဆိုရင်လည်းအနောက်ကခံတာဘကိုးပဲခံတာပဲပေါ့เนาะဆိုတော့အဲ့တော့အဲကျွန်တော်ဒီပြည်တကြောပေါ့เนาะဆိုတော့ဒီကနေမှာပြန်ထောက်နိုင်တယ်ဆိုရင်ဒါဈားတဲ့မှာတင်ပြီးနေပြီပေါ့เนาะဆိုတော့သူတို့ဘေးလမ်းကိုရွေးမလဲဆိုတာမျိုးဖြစ်တယ်ပေါ့เนาะဆိုတော့တစ်ဖက်ကလည်းဘာဖြစ်လဲဆိုတော့ကျွန်တော်တို့အနေနဲ့မထောက်နိုင်ဘူးဆိုရင်တော့လေအဲဒါကတပောက်ပွင့်ကြီးကတော့ဖြစ်နေမှာပဲပေါ့เนาะဆိုတော့အဲ့တော့ဟိုဒါနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကတော်တော်လေးအရေးပါတယ်လို့ပြောလို့ရတယ်။တစ်ဖက်ကနောက်တစ်ဖက်ကိုပြန်ကြည့်မယ်ဆိုရင်လည်းကျွန်တော်တည်းမကွေးစကိုင်းဒီအညာတကြောပေါ့เนาะဆိုတော့ဒါဒီပြည်ဘက်ကနေဆိုရင်လည်းဒီမကွေးတို့ဘာလို့ပေါ့မှာအဓိကအားထားရဖြစ်တာပေါ့เนาะဆိုတော့အဲ့ဒီတပောက်
်ပိတ်တယ်ဆိုရင်လည်းကျွန်တော်ဟိုဘက်ကိုဆက်တက်ကလာခတ်တယ်ပေါ့ဒီဒီအနောက်ချမ်းမှာရှိတဲ့အာဒီတက်တွေနဲ့ပတ်သက်တဲ့ဒီလက်နက်စစ်ဆင်မှုတွေဘာတွေကလည်းအခက်တွေ့ရမှာပေါ့ဆိုတော့ကျွန်တော်ဒီအရှိချမ်းကိုပြန်ကြည့်မယ်ဆိုရင်လည်းဒါနေပြည်တော်နဲ့ကဒိုးရုပ်ပေါက်ဖြစ်နေတာပေါ့နော်ဆိုတော့အဲ့တော့ဟိုနေပြည်တော်အတွက်အကောင်းဆုံးလှမ်းလို့ရတဲ့နေရာတစ်ခုလို့လည်းပြောလို့ရတယ်ကျွန်တော်ကဘကိုးနဲ့ကီရင်နီနဲ့ဟိုဘက်ကတစ်ဖက်ဆင်းလာပြီးသုံးဝက်အဆိုင်နေဆိုရင်ကိုနေပြည်တော်ကဂျားထဲမှာညက်နေတယ်လို့ပြောလို့ရအောင်ကီရင်နီကတော့သူ့အနေနဲ့သူဒါအားကောင်းနေတဲ့အနေထားမျိုးမှာရှိနေတဲ့ခါကျတော့ဘကိုးဘက်ကနေဆိုတာနေပြည်တော်အကောင်းဆုံးဟိုချောင်းလန့်နိုင်တယ်လို့ပြောလို့ရတယ်တစ်ဖက်ပြန်ကြည့်မယ်ဆိုရင်ဘကိုးတစ်ခုလုံးပိတ်လိုက်တယ်ဆိုတော့တောင်ပိုင်းရဲ့ထောက်ဖို့အကုန်လုံးလည်းဒါကျွန်တော်တို့ဟိုလမ်းကြောင်းကုန်းလမ်းကြောင်းပိတ်သွားမယ်လို့ပြောလို့ရတယ်ဆိုတော့အောက်ပိုင်းကိုဆင်းမယ်ဆိုရင်ကျွန်တော်ရေချောင်းဖယ်လိုက်တဲ့သူကိုကုန်းတော့ဘကိုးတိုင်းမှာမဖြတ်ဘူးဆိုရင်ကျွန်တော်ဖြတ်เสียနေရမရှိဘူးလို့ပြောလို့ရတယ်ပေါ့ဗျာဆိုတော့ဘကိုးတိုင်းသာပြီးတယ်ဆိုရင်ထောက်ဖို့ကိုဖြတ်လိုက်နိုင်တယ်ဆိုရင်ကျွန်တော်အောက်ကမွန်ကီရင်တနင်္သာရီကသူ့အနေနဲ့သူတော်တော်လေးကိုဟိုအဆင်ပြေသွားမယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့အဲ့တော့ဒီတနိုင်ငံလုံးကိုဆက်ပြီးပြန်ဖို့ဆိုရင်အလင်မှာခံနေတဲ့ကျွန်းကြီးတစ်ခုလို့ကျွန်တော်တို့ကပြောလို့ဟိုသုံးမယ်ဆိုရင်တော့သုံးလုံးလို့ရတယ်ပေါ့နော်ဆိုတော့ဒါကိုမကြော်လွားနိုင်ဘူးဆိုရင်တော်တော်လေးကိုကျွန်တော်တို့အဆက်ပြတ်သွားမယ်လို့ပြောလို့ရတယ်အဲ့ဒီအတွက်လည်းရန်သူကဘကိုးတိုင်းကိုလိုလာတဲ့ပို့ပြီးတော့ဟိုပြက်ဟိုပို့သုံးတယ်လို့ကျွန်တော်တော့ထင်မိတယ်ဘာဖြစ်လို့လဲဆိုတော့အခုအနေထားကိုတော့မပြောတော့ဘူးဆိုတော့ဒီဘာမှမဟုတ်လက်နဲ့ဘာမှမပါဘဲနဲ့ဒီတိုင်းကြီးလက်လော့ဆန်သားပြနေတဲ့အချိန်မှတော့မှဒါရှေ့ရောနောက်ရောအဲ့ချိန်မှဆိုရင်လည်းကျွန်တော်လည်းအထဲတက်မှာအဲ့တုန်းကတော့ကျွန်တော်တို့ကစစ်ရေးကိုအဲ့လောက်နားမလဲဘူးဒီကောင်တွေတော်တော်လောက်တာပဲပေါ့နော်အခုချိန်မှပြန်ကြည့်မယ်ဆိုရင်ကviewer ကြကြတေချာလောက်သွားတာပဲပေါ့နော်ဆိုတော့ကျွန်တော်တို့လုံးဝပိတ်တာမှဒါဘယ်ကနေစပြစ်မယ်ဘယ်ကနေစဝင်မယ်ဆိုတာမျိုးစနစ်တကျကျွန်တော်တို့ဟိုဝင်စည်းတယ်လို့ဟိုဝင်စည်းသွားတာမျိုးတွေ့တယ်ပေါ့နော်ဆိုတော့အဲ့တော့ဘာမှမဆခင်နေကဘကိုးကိုမထောင်နိုင်အောင်လောက်တာပေါ့နော်ဆိုတော့အခုချိန်မှဆိုရင်လည်းဒါမျိုးပေါ်အုတ်ချုပ်ရန်တွေကိုလုံးဝအပြတ်မခံဘူးဆိုတော့ဘလောက်ပဲဖြစ်ဖြစ်ရောင်းအောင်ပြန်ပြီးလုပ်တယ်ပေါ့နော်ဆိုတော့အဲ့တော့အဓိကတော့ဘာလဲဆိုတော့ဘကိုးပတ်မှာရန်သူဘက်ကလည်းအင်မတန်မှစိုးရိမ်နေဘကိုးတိုင်းကကျွန်တော်ထင်တယ်ကျွန်တော်ဒီတောင်ပိုင်းတစ်ခုလုံးအတွက်လည်းအဓိကအသေးနှလုံးဖြစ်မယ်လို့တော့ယူဆတယ်ပေါ့နော်ဆိုတော့ဘာလို့ဆိုတော့အကုန်လုံးကိုလင့်လုပ်ပေးထားတဲ့ပုံစံမျိုးဖြစ်နေတာပါပြီးတော့ဒါတော့ဒါဘကိုးနဲ့ပတ်သက်လို့ပေါ့နော်ဘကိုးကကျွန်တော်တို့အတွက်လည်းရေးကြီးသလိုစစ်တပ်အတွက်လည်းရေးပေါ်ဖြစ်နေပြီပေါ့နော်အဲကြတော့ဒါကျွန်တော်တို့ဒီဘက်မှာပို့ပြီးအားကောင်းအောင်လုပ်နိုင်မယ်ဆိုရင်ကျွန်တော်တို့တစ်စုံလုံးအတွက်ကလည်းပို့ပြီးတော့အထောက်အကူဖြစ်လာမယ်နေရာကြီးတစ်ခုဖြစ်တယ်ပေါ့နော်အဲတော့ကျွန်တော်တို့ဆက်ပြီးစူးစမ်းဖို့လိုတဲ့အတွက်ဒီ drone အနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပို့အားကောင်းအောင်လုပ်ကြစီချင်ပါပဲပေါ့နော်အဲကြအဲ့လိုမျိုးဒါလုတ်တဲ့အခါမှာအခုဒါကုကျင်တဲ့ပြည်သူတွေလည်းရှိမယ်ပေါ့နော်အဲအဲ့လိုမျိုးဆိုရင်ဒါအခုတော့ခုဒါ project လိုမျိုးလုတ်တာမျိုးတွေရှိလား campaign လိုမျိုးလုတ်တာမျိုးတွေရှိလားပေါ့နော်အဲဆိုလားခုနကအခုတော့ပြောလို့ပေါ့နော်အဖွဲ့တွေပို့ပြီးတော့ချိတ်ဆက်မိလာပြီချိတ်ဆက်မိလာတဲ့အခါမှာကျွန်တော်နီးပညာဆိုတာအရင်တော့ကတော့ဗျာဒီဖွဲ့လုတ်တဲ့ဟာတစ်ဖွဲ့ကမသိဘူးတစ်ဖွဲ့ကအောင်မြင်တဲ့ဟာတစ်ဖွဲ့ကမရှိဘူးအဲအဲ့လိုမျိုးအနေထားဖြစ်ခဲ့တာအဲကြအခုကျအဲ့လိုမဟုတ်တော့ဘူးအဖွဲ့တွေအကုန်လုံးပေါင်းစည်းပြီးတော့ဒါဆက်ဆက်ပြီးသွားပြီဆိုတဲ့အတွက်ပေါ့နော်နီးပညာကျွန်တော်ကဒါဘာမှပြောစရာမလိုတော့ဘူးဒါပေမဲ့အဲဥစ္စာတွေအကောင့်ထဲပို့ဖို့အတွက်နောက်ကနေငွေကြေးထောက်ပံ့ပေါ့နော်အဲ့လိုမျိုးကုကျင်နေဆိုရင်ကိုလို့စီမှာဆက်သွယ်လို့ရတဲ့ဟာမျိုးပေါ့နော်ပြီးရင်အဲ့လိုမျိုးလုပ်နေတဲ့ project ဖြစ်ဖြစ် campaign ဖြစ်ဖြစ်လှုပ်ထားတာမျိုးရှိသလားဟုတ်ဆိုတော့ campaign ရှိပါတယ်ဆိုတော့ campaign ရှိတဲ့အခါမှာကျွန်တော်ကဒီဘိုးတိုင်းတစ်ခုလုံးမဟုတ်ဘဲနဲ့ဒီတောင်ပိုင်းပေါ့เนาะဆိုတော့တောင်ပိုင်းမှာရှိတဲ့အဲ drone ဖွဲ့တွေကနေမှာဒါကျွန်တော်တတ်မှတ်ချက်လေးတချို့ထားပြီးတော့မှစရင်ကောက်ကြတယ်ပေါ့เนาะဆိုတော့ကောက်တဲ့အခါမှာအလုံးပေါင်း15ဖွဲ့เนาะဆိုတော့တောင်ပိုင်းတိုင်းမှာ15ဖွဲ့အတွက်ကိုဒီ drone ကြီးပဲဆိုတော့ drone တစ်ဖွဲ့15ဖွဲ့ကိုဒါ drone ပိုင်းဆိုင်ရာထောက်ပံ့နိုင်ဖို့အတွက် campaign လုပ်နေတာရှိပါတယ်ပေါ့เนาะဆိုတော့အဲ့တော့အဲ့ဒီကျွန်တော်ဟိုရှေ့တစ်ခေါက်ပြောသွားတဲ့ခါနဲ့ဟုတ်တယ်နော်15ဘွယ်ပဲနော်15ဘွယ်ဆိုတော့ဟိုအဲ့လိုမျိုးလေးလုပ်နေတာရှိတယ်ပေါ့နော်ဆိုတော့ဘာလို့ဆိုတော့ဟိုဒီ campaign တွေမှာလည်းပြည်သူတွေကကျွန်တော်တို့ကဘရော့လုတ်လုတ်ပြည်သူပဲအားကိုးရတာဖြစ်တာပေါ့နော်ဆိုတော့ရန်သူကလည်းတော့ကောက်ကောက်နဲ့တဲ့အခါမှာနီးပညာနဲ့ပတ်သက်လာရင်သူကဟိုပတ်စံကိုလည်းဗျာကျွန်တော်တို့ကတော်လန်ရေးရံပုံငွေကိုလည်းနီးပညာကနေရှာခဲ့ကြတာတွေအများကြီးရှိတယ်ဗျာနော်ဆိုတော့သူတို့ထိုးနေတာလည်းအများကြီးရှိခဲ့ကြတော့ဒီ internet access တွေကိုအခုဖြုတ်ချတာကိုပဲကြည့်ရင်တော့ကောင်းကောင်းတိတာတယ်ပေါ့နော်ဆိုတော့ internet သုံးဆွဲမှုတွေရောဆိုတော့အဲ့တော့အရှိရပြန်ကောက်မယ်ဆို campaign လေးလုပ်နေတာရှိတယ်ဆိုတော့အဓိက drone ပဲ15ဖွဲ့ပေါ့နော်ဆိုတော့ဘာဖြစ်လို့ကျွန်တော်တို့တစ်ဖွဲ့တည်းကိုမလုကြတာလဲပေါ့နော်ဆိုတော့ဘကိုးတိုင်းဆိုဘကိုးတိုင်းထဲမှာရှိရပဲဘာဖြစ်မလုကြတာလဲဆိုတဲ့အခါကျတော့ကျွန်တော်ကဟိုတနေရာတည်းလေးခြုံထွက်လို့မရတဲ့အနေအထားမျိုးမှာဖြစ်ပြီးလို့ကျွန်တော်တို့ကယူဆတယ်ပေါ့နော်ဆိုတော့အကုန်လုံးကိုဟန်ချင်းညီနေနဲ့သွားနိုင်ဖို့ပေါ့နော်ဆိုတော့အဲသူရန်သူကိုလည်းပြန်ဖြန့်မယ်ပေါ့နော်ဆိုတော့အရင်ဆိုကျွန်တော်တို့ကဒီနေရာရပြီဆိုဒီနေရာလုတဲ့အခါကျရင်ဒီနေရာကိုပြုံပြီးဆင်းလာပြန်အောင်ပေါ့နော်ဆိုတော့အဲ့တော့အဲ့နေရာကြည်ပြန်ဟောဆိုတော့ပြန်တိဆောက်ရတဲ့အခါမှာကျွန်တော်ကလူရင်းမြစ်ပြန်တိဆောက်တာအင်မတန်မှခက်တဲ့အနေအထားဖြစ်တယ်အောင်ဆိုတော့အဲ့တော့ကျွန်တော်ကဟိုဖြန့်ချက်ပြီးတော့မှစစ်စင်ရေးတွေပေါ်ဆောင်နိုင်ရေးအတွက်ကိုဒီတောင်ပိုင်းမှာကြီးရဲ15ဘွဲ့ကိုကုမယ်ဒီ campaign ကရတဲ့အမောက်ပေါ့နော်ဆိုတော့ရလာတဲ့ဟာကို drone ကုမယ်ပြီးရင်ဒီ15ဘွဲ့ကနေမှစစ်စင်ရေးတွေပြန်ပြီးပေါ်ဆောင်ကြမယ်ပေါ့နော်ဆိုတော့အဲ့လိုလုပ်တဲ့ campaign တွေတော့ရှိပါတယ်
အဲကျွန်တော်ဘလို့ပါဝင်လို့ရအောင်ဟုတ်ဆိုတော့ကမ်ပိန်းနာမည်ကကျွန်တော်တို့ဒီ drone မိုးရွာဖို့တောင်ပိုင်းအတွက်ရုံးကြစို့ဆိုတဲ့အဲနာမည်လေးပေးထားတယ်ဆိုတော့အဲ့ဒီမှာ Facebook မှာ page လေးဖွင့်ထားတာရှိတယ်ပေါ့နော်ဆိုတော့အဲ့ဒီ page ကနေမှာဆက်သွယ်ပြီးတူတန်းလို့ရတယ်ကျွန်တော်တို့အခြေခံစဉ်းစားချက်ကတော့ကျွန်တော်တို့ဟိုအများကြီးအလူငွေရေလို့တော့မစဉ်းစားဘူးဆိုတော့လူတဦးရဲ့တစ်နေ့တာနိုင်တဲ့ပမာဏပေါ့နော်ဥပမာထိုင်းဘက်မှာဆိုရင်ကျွန်တော်တို့လူတစ်ယောက်ကသူကဘတ်300ပေါ့နော်ဆိုတော့ဘတ်300ကသူ့အတွက်ဆိုရင်နိုင်နေတဲ့ပမာဏဖြစ်တယ်ပေါ့နော်ဆိုတော့တစ်နေ့လောက်အားကပေါ့နော်ဆိုတော့ဥပမာ US လို့ဟာမျိုးဆိုရင် USD $10 ပေါ့နော်ဆိုတော့စင်ကာပူဒေါ်လာဆိုဆို $15 ပေါ့လူတစ်ယောက်တော့ဝင်မဖြစ်ဘူးသူတို့အတွက်ပါဝင်လို့လည်းအဆင်ပြေတယ်ပေါ့နော်ဆိုတော့ကျွန်တော်ကဟိုအများကြီးကိုနည်းနည်းစုမဲ့ပမာဏအများကြီးကိုအရေးအတွက်နည်းနည်းထက်ကိုကျွန်တော်ဒီပမာဏနည်းနည်းကိုအရေးအတွက်အများကြီးရှုလိုက်တဲ့အခါကျရင်ကျွန်တော်ရဲဘော်တွေအတွက်ပိုအထောက်အကူဖြစ်တယ်။နောက်တစ်ခုကဘာပဲလုပ်လို့ကျွန်တော်တို့ကပြည်သူပဲအားကိုးနေရတဲ့အခါကျတော့လေဝင်ဖြစ်မအောင်စိုးရိမ်တယ်ပေါ့နော်။ဆိုတော့အဲ့တော့ unit တစ်ခုကိုကျွန်တော်တို့ကထိုင်းဆိုဘတ်300မြန်မာဆိုရင်မြန်မာငွေ300အခုက US ဆိုရင် US $10ပေါ့နော်။ဆိုတော့အဲ့လိုမျိုးလေးတက်မှတ်ပြီးတော့ဟို campaign လုပ်နေတာရှိပါတယ်။ဟုတ်ဒါကတော့ဒါနိုင်ငံလိုက်ကကောက်ခံတဲ့ပမာဏကိုဒါတက်မှတ်ပမာဏကို page မှာဝင်ပြီးတော့ဟုတ်ကဲ့ဒါလိလာနဲ့သိနိုင်တယ်ပေါ့နော်ဟုတ်ဟုတ်အဲ့တော့ဒီကာလကလည်းတော်လှန်ရေးအတွက်ကလည်းအကုန်လုံးကမိကုန်ရန်ကုန်ယုံနေတဲ့ကာလဖြစ်တဲ့အခါကျတော့ဟိုကမ်ပိန်းတွေလည်းများတယ်ပြီးတော့လိုအပ်ချက်တွေလည်းများတာဖြစ်တဲ့အတွက်ပြည်သူကလည်းခွဲခွဲပြီးတော့လှူရတာပေါ့အဲတချို့ဆိုရင်ဒီလမှာဟိုတဘကရင်ရုံလှူလိုက်နောက်လာမှာကရင်ရုံလှူလိုက်နောက်လာမှာကချင်ရုံလှူလိုက်အဲ့လိုမျိုးသူကနေသူပြက်ကလေးလေးဆွဲပြီးတော့မှလှူနေရတဲ့အနေအထားမျိုးအထီးလည်းဒါဖြစ်နေတဲ့အခါကျတော့နည်းနည်းတော့ဟိုကမ်ပိန်းကာလလေးကတော့တိတိပို့ပြီးတော့နည်းနည်းတော့ကြာရင်တော့ကြာဝနိုင်တာပေါ့ဒါပေမဲ့ဝိုင်းပြီးတော့အာဒါ300ဘတ်300ဆိုရဲမြန်မာငွေ300ဆိုရဲပမာဏကဘာမှမရှိပါဘူးဝိုင်းပြီးတော့တကယ်သားအင်းနိုင်အားလိုက်ဝိုင်းပြီးတော့ကူညီကြမယ်ဆိုလို့ရှိရင်တော့အဲဒီအကိုတို့တတ်မှတ်ချက်ကတော့ခဏနဲ့ပြည့်သွားမယ်လို့ယူဆတယ်ပေါ့အဲ့တော့နေကုန်းချုပ်ပေးရောမကူအကြောင်းဆိုတော့ကိုလည်းလာအဲ့တော့ဒါကျွန်တော်ဒါနားထောင်နေတဲ့မိဘပြည်သူနေတဲ့ပေါ့နော်ဒီdrone ကအခုဆိုရင်ဒါကျွန်တော်တော်လိုင်းတက်ဖွဲ့အတွက်အရန်အရေးကြီးတယ်ဆိုတာကိုလည်းအခုပြောပြထားသလိုပေါ့နော်တီဗီကြပြီးဖြစ်လိမ့်မယ်ရှေ့မှာလည်း drone နဲ့ပတ်သက်လို့ကျွန်တော်ဘလောက်ထိလုံနိုင်ခဲ့တယ်ဆိုတဲ့ဟာကိုတက်လာသမျှဗီဒီယိုလေးကြည့်ရတဲ့နေ့ကိုဒါပြည်သူတွေရဲ့အားရကျေနပ်မှုတွေကိုမြင်တွေ့နေရပြီးဖြစ်တယ်ပေါ့နော်ဟာကြဲချလိုက်တာကွက်တီပဲတို့ပေါ့အခုနောက်ပိုင်းစကေးရတော့မပူနဲ့ကျွန်တော်တော်လိုင်းတက်ဖွဲ့တွေကဟိုနားဆိုဟိုနားဒီနားဆိုဒီနားပေါ့နော်ဟိုနည်းကဗီဒီယိုတစ်ခုတော့တက်လာတယ်ပုံမှန်ဒီဘက်ပြေးတယ်ပြေးတဲ့ဘက်ကိုလိုက်ကျဲတယ်ဟိုဘက်ထပ်ပြေးတယ်ဟိုဘက်ကိုလိုက်ကျဲတယ်ပေါ့နော်အဲ့လိုမျိုးတော့ဒီစစ်တပ်ကကောင်တွေဖြူကားပြကားကြအောင်လိုက်ပြီးချင်းချောင်းနိုင်နေတဲ့အနေထားဖြစ်တဲ့အတွက် drone ကကျွန်တော်တို့အရန်ရေးပါပါတယ်ပေါ့နော်ပြီးတော့ကျွန်တော်ရဲ့တော်လန်ရေးဒါတပ်ဖွဲ့တွေရဲ့ဒီအသက်ခံတာဘူးပေါ့နော်ရင်းစရာမလိုဘဲနဲ့လုံးဝဒါကျွန်တော်တို့ဒါထိခိုက်ရှာတာမရှိဘဲနဲ့ပေါ့နော်ထိထိရောက်လုံနိုင်တဲ့နီလန်တစ်ခုဖြစ်တဲ့အတွက်ပို့ပြီးတော့ပါဝင်ကြစီခြင်းနဲ့ပြီးတော့ဒီလုတ်တယ်ဆိုတာလည်းဒီဖွဲ့အကုန်လုံးပေါင်းစည်းပြီးတော့စုပေါင်းပြီးတော့လုတ်ကြတာဖြစ်တဲ့အတွက်ပေါ့နော်အာကျွန်တော်ပါဝင်နိုင်ပါဝင်နိုင်တော့ဒီဖွဲ့တွေအများကြီးကစစ်စင်ရေးတွေဖော်ဆောင်နေမှာဖြစ်တယ်အဲနောက်တစ်ခုကကျွန်တော်ဒီငွေကြေးတစ်ခုတည်းတင်ပေးလိုက်တာမဟုတ်ဘူးပေါ့နော်အဓိကတော့ဒီလိုမျိုးထည့်ဝင်ပေးလိုက်တယ်ဒီပမာဏတွေပြည့်သွားတယ်ဆိုတဲ့ဟာကပေါ့နော်ကျွန်တော်ရဲ့တော်လိုင်းတက်ဖွဲ့တွေကိုစိတ်တက်တွေပါမြင့်တင်ပေးလိုက်တာ ਨੇ အတူတူပဲပေါ့နော်အဲဆိုတော့တော်လိုင်းတက်ဖွဲ့အနေနဲ့ဩငါတို့အတွက်ငါတို့ပြည်သူကအခုချိန်ထိနောက်နောက်မှရှိနေပေးပါလားဆိုတဲ့စိတ်ခံစားချက်တွေဖြစ်စေတယ်အဲပြီးရင်ခွန်းလာဆရာထက်တန်မှုတွေဖြစ်စေတယ်ပေါ့နော်အဲကြောင့်မလို့ကျွန်တော်တော်လိုင်းပြည်သူအနေနဲ့ပင်မန်းနေတာလည်းသိတယ်အခက်ခဲနေတာလည်းသိတယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်ဆက်ပြီးတော့စူးစမ်းနေရအောင်မှာဖြစ်တဲ့အတွက်ဒီ project လေးမှာလည်းထပ်ပြီးတော့ပါဝင်ပေးကြဖို့ကြောင်းနေနဲ့ဖိတ်ခေါ်ပါတယ်အဲကြီးစုနားဆင်ပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ဗျဟုတ်